ဒါက Samsung A73 volume up down အဲ့လိုနှိမ့်မြင်အောင်ပေါ့အဲ့လိုရမ်းမာနေတယ်လုံးလုံးအဲ့လိုကျိုးပြားလည်းမကောင်းတော့ဘူးဒီ volume up down ခလုတ်ကလည်းမကောင်းတော့အဲ့ဒါကိုအပြင်ပိုင်းပဲမြင်ရတာဆိုတော့ခွာကြည့်လိုက်တော့မှထဲထဲက volume up down ခလုတ်ကလည်းကျွေးနေပြီလုံးလုံးအဲ့လိုဆွေးပြီးတော့ကျိုးပြားလည်းမကောင်းအဲ့တော့ကိုကျိုးပြားပဲမှာထားတော့အဲ့လိုတော့ကျိုးပြားပဲလဲပြလိုက်တယ်ဘောလုံး up down ခလုတ်ကတော့ကြက်ခံပြီးတော့ထည့်ပေးလိုက်တယ်ကိုလုတ်တတ်တယ်လို့ပေါ့ဒါဘောလုံး up down ခလုတ်ကျိုးပြားမှာလို့ကျိုးပြားမှာထားတယ်ထိုင်းမှာတခုကောင်းတယ်အဲ့လိုပိုးပစ္စည်းပါဆိုရင်လွယ်တယ်ဘာလို့ချင်းအကုန်လွယ်တယ်ကိုလိုချင်တာကိုရှာလို့လွယ်တယ်ဒီမှာဆိုတော့တိတ်အဆင်မပြေဘူးကဲနည်းနည်းလေးကြော်လိုက်မယ်နော်ကိုလက်ဖုံးခွာလိုက်ပြီးတော့မှအော်သွားတယ်အဲမှာလုံးဝကြည်မွားနေဆွေးပြီးတော့ခလုတ်အဲ့လိုခလုတ်ပဲကြံလာအထဲမှာတို့ရာဘာဘူးလေးတွေပါတယ်ဒီနှိပ်လို့ရှိရင်အဲ့လိုကတောက်နဲ့အဲ့လိုဖြစ်အောင်လုပ်ထားတဲ့ဘူးလေးအဲ့ဒါလည်းမရှိတော့လုံးဝအဲ့လိုဆွေးပြီးတော့လက်နဲ့ထိရနေပဲကြလာနေထားရောက်အဲ့တော့ခလုတ်ပါထပ်မှလိုက်ရတာပေါ့ခလုတ်ကတော့နောက်နေ့မှထပ်လဲရမှာလို့ရတော့ကျိုးပြလဲမယ်ခလုတ်ကိုလုတ်တတ်သလိုထွင်ပြီးထည့်ပေးလိုက်မယ်အဲ့ဆိုတော့တုံးလို့အဆင်ပြေပြီပေါ့ကဲဒါကတော့ပြီးပြီကျိုးပြပေါ့နောက်ဆုံးရလာတဲ့ဘောလုံး up down ကျိုးပြโอเคအကောင်လေးလဲမယ်နည်းနည်းလေးကျွန်တော်ထပ်ရက်လိုက်နော်တားနဲ့နှေးတော့လဲလို့ကြည့်ရတာနည်းနည်းပြင်းမှာဆိုလိုအပ်တဲ့ဟာတွေကိုပဲကျွန်တော်ရေးပေးလိုက်ဒီကဒီမှာဆောင်းရန်ကြောက်ကျန်တာတော့ထွေထူးမရှိပါဘူးဒီကုန်းမှာတော့ကာဘာပလတ်စတစ်ကာဘာတော့ခွာရတာလည်းအဆင်ပြေတယ်အဓိကဒီဘုတ်ခွာတဲ့နေရာပေါ့ဘုတ်ခွာတဲ့နေရာမှာတချို့ Samsung ဖုန်းတွေကအပေါ်ကာဘာအပြင်ကိုအတွင်းထဲမှာဒီဘုတ်ကိုနက်တစ်ခါထပ်ဆွဲလာတာရှိတယ်တစ်ခါဒီမမြင်အောင်နက်ကအသေးလေးတွေအဲ့ချိန်မှာကိုကဘုတ်ကိုအတင်းဆွဲခွာတာမျိုးတွေအတင်းကလတ်တာမျိုးတွေဘုတ်ကျိုးသွားရင်ဘုတ်နာသွားရင်ရောရတတ်တယ်ပေါ့အဲ့တော့တခြားစစ်ဖို့ပဲမှာတယ်ဒီနက်တွေအကုန်ကုန်ပြီလားဒီပစ္စည်းတစ်ခုကဖြုတ်မရရင်ဘာရှိသေးလဲဆိုတာကိုအများနဲ့သတိကပ်ပြီးတော့ကြည့်တင်တယ်ပေါ့နော်အဲ့လိုအတင်းဆွဲခွာတာမျိုးတွေအတင်းဆွဲလောက်တာမျိုးတွေနက်ကုန်ပြီထင်ပြီးတော့အတင်းဆွဲဖြုတ်တာမျိုးတွေဆိုရင်တကယ်လို့များနက်တစ်လုံးလောက်ကျန်နေမယ်ဆိုရင်ဒါရောဂါကိန်းဆိုင်သွားနိုင်တယ်အဲ့တော့လိုသတိလေးကပ်ပြီးတော့အလုပ်လုပ်ရင်တော့မှားနေမှာပေါ့ဒါကတော့ကျွန်တော်ထွင်ထည့်ပေးလိုက်တဲ့ဘောလုံးအတောင်ခလုတ်ပေါ့ဗျာသူခလုတ်ကကျွေနေပြီပစ္စည်းမှားတာနည်းသွားလောက်မှရမှာဆိုတော့လောဆယ်သုံးလို့ရအောင်ပဲပေါ့စစ်ချက်လောက်ကြက်လေးပြီးလိုက်တယ်ပေါ့ဗျာဒါပြောတော့တယ်တော့အတန်တိုးရှယ်ရသွားပြီပေါ့နည်းနည်းလေးတော့အဆိုင်ဖိရဒါမဲ့လို့လုံးစင်ပြေရထဆန်တော့တော်သေးရပေါ့ဒီလိုလေးလုပ်တာတည်းနဲ့သူဘောလုံးခလုတ်ရအောင်အကြမှာပဲတက်ပြီးလိုက်တော့မှာပေါ့လောဆယ်တော့စင်ပြေတယ်တုံးလို့ရ
ရေရှည်အတွက်တော့မကောင်းဘူးလောလောဆယ်ကတော့2ရက်3ရက်လောက်ကတော့အစီသုံးလို့ရပါအဲ့လိုလေးထွင်ပြီးတော့လုပ်ပေးလို့ရပါတယ်